ကြော်ညာပုံကြော်ညာနီးပြောင်းရမှာမဟုတ်ဘူးကျွန်တော်ကပစ္စည်းကိုပြောင်းရမှာဆိုတာသူကျွန်တော်အလင်းဖွင့်ပေးသွားရမှာနော်ကျွန်တော်တို့ကဒီပစ္စည်းကိုပဲကြော်ညာပုံကြော်ညာနီးအမျိုးမျိုးနဲ့ကျွန်တော်လှိမ့်ပတ်ပြီးကြော်ညာနေလူတွေကရိုးနေပြီထူးခြားတာနေရာမရှိဘူးဆိုတော့ပပယ်ကောင်းရဲ့အဓိပ္ပာယ်ကတော့ကျွန်တော်တို့ဒီနွားခင်းရမ်းရောင်ပေါ့နွားခင်းရမ်းရောင်ကြီးကျွန်တော်တို့ဒီရှေ့နွားရှေ့ဟိုးတော့ကနွားရည်လေဒီအရောင်ပဲပြီးတော့အခုမှမွေးလာတဲ့နွားရည်လေဒီအရောင်ပဲပြောချင်တာ तू ဘယ်လောက်ထိပညာသားပါပြောထားလဲဆိုလို့ရှိရင်အရင်တော့စီးပွားရေးလေဒီဒါတွေပဲပြောနေဒါတွေပဲလုပ်နေရအခုစီးပွားရေးအစ်စ်တွေလေအဖေကလုပ်တဲ့ဟာကဒီပုံစံပဲတားကလည်းဒီပုံစံပဲနွားအရောင်မကွဲဘူးအဲ့တော့ဘယ်နွားကိုကြည့်ဒီအဖြူမဲအညိုဒါတွေပဲဆိုတော့ဘယ်လိုပြောမလဲကျွန်တော်တို့ true ကြမဖြစ်နေဘူးအဲ့နွားဆိုစီးပွားရေးကို तू က metaphor တစ်ခုလုပ်ထားဖြစ်တယ်ဆိုတော့အဲ့မှာ तू ကလမ်းမှာခီးသွားနေနေနွားခင်းရရောင်ကြီးကိုတွေ့လိုက်တယ်လူရနွားခင်းရရောင်ကြီးမြင်တော့အရင်ထူးဆန်းတယ်ဒီနွားတစ်ခါမှလည်းမမြင်ဘူးကားပေါ်ကနေစီမီတက်ပုံနေရိုက်ကြတယ်ပြီးတော့ပုံနေတင်ကြတယ်ဒီနွားအကြောင်းတွေပြောကြတယ်တင်ငယ်ချင်းနဲ့တွေ့ရင်လည်းဒီနွားအကြောင်းပြောတယ်ဒီအဖေနဲ့တွေ့ရင်ဒီနွားအကြောင်းပြောတယ်ဒီမိသားစုနဲ့တွေ့ရင်နွားအကြောင်းပြောတယ်ဒီနွားခင်းရအောင်ဖြစ်နေကြောင်းပြောပြတယ်ထူးခြားနေအောင်ပြောပြတယ်ဆိုတော့ကျွန်တော်တို့စီးပွားရေးတွေအဲ့လိုဖြစ်ရမှာဆိုတော့အဲ့လောက်ထိကိုကျွန်တော်အလင်းဖွင့်ပေးရစာအုပ်ဖြစ်ပါတယ်ကျွန်တော်ကကြော်ညာလို့ရှိရင်ဒါ marketing စာအုပ်ပေါ့နော်ကြော်ညာလို့ရှိရင်ကျွန်တော်ကဒီပစ္စည်းဒီပစ္စည်းကိုပဲကြော်ညာမုံကြော်ညာနီးအမျိုးမျိုးနဲ့ပတ်ကြော်ညာနေတယ်အဲ့ဒါတော်တော်အလုံးဖြစ်တဲ့အရာပေါ့နော်ကျွန်တော်ကပစ္စည်းကိုပြောင်းအောင်မှာဖြစ်ပါတယ်ပစ္စည်းကို upgrade လုပ်မှာဖြစ်ပါတယ်ကျွန်တော်ကဒီ productize your service ပေါ့နော်ကိုယ့်ရဲ့ service ကို product လိုမျိုးလုပ်ကိုကဘာ service ပေးရလဲအဲ့ဒါ product လိုမျိုးထူးခြားခြားလုပ်ပြီးတော့ရှောင်းအောင်မှာပေါ့နော်နောက်တစ်ခုကဒီ service size your product ပေါ့ကိုပစ္စည်းရလဲ service ဝန်ဆောင်မှုတစ်ခုဖြစ်ရမှာပေါ့နော်နှစ်ခုလုံးဖြစ်လို့ရပါတယ်ဆိုတော့နောက်တစ်ခုကပြောလဲ marketing ကပေါ့နော်လုပ်ငန်းရှင်တွေဝင်ပါမယ်ကိစ္စမှဖြစ်တယ်ဥပမာဒီအားလုံးလည်းသိကြမှာပါဒီ Steve Jobs တော့ကကျွန်တော်ဒီ Apple မှာ MacBook Air ကိုကြော်ညာသွားတော့ကသူက product ကို upgrade လုပ်သွားတာသူ့ရဲ့ကြော်ညာပုံကြော်ညာနည်းကအရန်ကောင်းတယ်ဟုတ်တယ်ဒါပေမဲ့သူကြော်ညာပုံကြော်ညာနည်းအရန်ကောင်းတာလဲပါတယ်ပြီးတော့သူ product ကို upgrade လုပ်သွားတဲ့အခါမှာ product ကိုယ်တိုင်က marketing ဖြစ်နေတာဆိုတော့ဒီသူဆို MacBook Air ကိုကြော်ညာပုံမှာဆိုလို့ရှိရင်ဒီ file လေးထဲမှာထည့်လိုက်ဘယ်လောက်ပါလဲဆိုတော့သူပြချင်လို့ file လေးထဲမှာထည့်လိုက်သူများ MacBook တွေသူများ computer တွေတို့ပြတယ်အကြီးကြီးဒါပေမဲ့သူ computer လေးက file လေးထဲမှာအဲ့လောက်ပါလာတဲ့ဒီ power ရှိရဲ့ပစ္စည်းကိုလူတွေကိုပေးမယ်ဆိုပြီးတော့သူ file လေးတွေကိုထည့်လိုက်ဆိုတော့အရင်ထူးကြရဲ့အရင်လဲအောင်မြင်တဲ့ပစ္စည်းဖြစ်ခဲ့တယ်ဆိုတော့ဒီ Steve Jobs ကသူ့ရဲ့ marketing style အရင်ကောင်းတာထက်ကိုသူကိုယ်တိုင်က product တိုင်းကိုဝင်ပါပြီးတော့ဘယ်လိုပြောမလဲ remarkable ဖြစ်အောင်နွားပြတကောင်ဖြစ်အောင်သူကလုပ်ခဲ့တာဖြစ်ပါတယ်ဆိုတော့ဘယ်လိုပြောမလဲကျွန်တော်တို့ကကျွန်တော်အလင်းဖွင့်မဲ့စာဒီစာအုပ်လည်းဖြစ်တယ်ပေါ့နော်ဆိုတော့ Star Wars ဝိုင်းကိုပြောတယ်ဒါကတော့ဟောင်းကိုပြောတယ်အဲ့တော့ကျွန်တော်အလုံးမဖြစ်တဲ့လမ်းတွေအများကြီးရှိတယ်ဒီထဲမှာဆိုကျွန်တော်ဘာကြိုက်လဲဆိုတော့ဒီဆိုင်ပေါ့နော်ဆိုင်ဆိုလို့ရှိရင်သူကစားလို့ဆိုင်ပေါ့နော်ဒီစားလို့ဆိုင်တိုင်းထဲမှာဘယ်သူမှပိုင်ရှင်ရဲ့ဖုန်းနံပါတ်ကိုမပေးထားဘူးဒါပေမဲ့သူကအဲ့ဆိုင်ကပိုင်ရှင်ရဲ့ဖုန်းနံပါတ်ကိုပေးထားတယ်အစင်မပြလို့ရှိရင်ပိုင်ရှင်ကိုတိုက်ရိုက်စကားပြောနိုင်ပါတယ်ဆိုတော့သူပြောထားတယ်ပေါ့နော်ဆိုတော့အရင်ထူးခြားတဲ့ဆိုင်မျိုးပေါ့နော်ဆိုတော့ကိုယ်ဆိုင်ဘယ်လိုထူးခြားနေလဲဆိုတာကိုကလေ့လာမယ်ပြီးရင်ကိုဒီ industry တွေကနေကြော်ပြီးလေ့လာရမယ်ပြီးကို industry တွေကနေကြော်ပြီးတော့လေ့လာတဲ့အခါမှာတခြား industry တွေမှာဘယ်သူအောင်မြင်နေလဲဘယ်လိုပုံစံအောင်မြင်လဲအဲ့တိုင်းလိုက်လုပ်လို့ရတယ်ဆိုတော့ကျွန်တော် industry တွေမှာနေပြီးတော့ဒီပစ္စည်းပဲကြော်ညာပြီးတော့ရောင်းဝတက်တဲ့လောက်မတက်ဘူး grow ဖြစ်တော့ဖြစ်တဲ့လောက်ဖြစ်ပစ္စည်း upgrade ကလည်းဖြစ်မလာဘူးလူတွေအတွက်အကျိုးလည်းပြုမလာဘူးဆိုတော့ဒါကျွန်တော်အတွက်ကိုတော်တော်ကောင်းတဲ့စာဖြစ်ပါတယ်ဆိုတော့ဒါလေးကိုကျွန်တော် share လုပ်ပေးခြင်းဖြစ်ပါတယ်ဗီဒီယိုလေးလည်းအတော်ကြာသွားပြီလို့ထင်ပါတယ်ဆိုတော့မင်္ဂလာပါကျွန်တော်အောင်စော်ဝမ်းပါ3ရက်နဲ့1ကိုပြောင်းနိုင်တဲ့အသက်25နှစ်အရွယ်လူငယ်တစ်ယောက်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်